ซนปริตาอารมณ์มิงลาပါရှင်ဒီနေ့မှာတော့အစင်ကမင်းကလေးတိုင်းပုပ်ပုပ်ပပလေးပြင်လို့ရမယ်မိတ်ကပ်လုပ်ကလေးကိုအစင်ဒူရူပစ္စည်းလေးတွေကိုတုံးပြီးတော့ပြင်ပြပေးသားမှာဖြစ်ပါရဲ့ရှင်အခုအစင်ကြောင်းပြင်လာတဲ့အတွက်ကြောင့်မလို့နေဘူးတွေကဖြစ်လာလို့မျက်နှာသားကြီးလည်းနေလောင်ထားပါတယ်အဲ့အတွက်ကြောင့်မလို့အစင်ဒူရူရဲ့ Magic Facial Cleanser လေးကိုတုံးပြီးတော့မျက်နှာတစ်ထားပါတယ်ဒီ Facial Cleanser လေးကမျက်နှာပေါ်မှာရှိတဲ့အမဲဇက်လေးတွေနဲ့ဒီစာဝတ်ချန်လေးတွေကိုပါပျောက်ကင်းစေလို့အတွက်ကြောင့်မလို့အစင်အရင်ကြိုက်နေပါတယ်ပြီးတော့ဒါလေးကတကယ်ကိုအစိုးတက်ကိုလည်းထင်ပေတဲ့အကြောင်းလို့အလုံးလည်းတုံးကြည့်ပါအောင်လို့ပြောချင်ပါတယ်ရှင်။ဒီကဒူရူရဲ့ဆာကူရာဒိုနာလေးကိုတုံးပြီးတော့မျက်နှာကိုထပ်ပြီးတော့ကင်းစင်းလုပ်ပေးမှဖြစ်ပါတယ်။သူရဲ့အေးမြတဲ့အထီးတွေ့လေးနဲ့ရန်နံလေးကြောင့်တကယ်ကိုလက်ဆက်တဲ့ရန်သားမှုကိုရရှိစေပါတယ်ရှင်။ဒီနေ့ဇင်ကပုပ်ပုပ်ပပလေးလင်းချေမှဖြစ်တဲ့အကြောင်းမလို့ဇင်ဒူရူရဲ့ BB cream လေးကိုနေလိုက်မယ်နော်။foundation လေးမိသားရဖြစ်တဲ့ကြောင့်မလို့မျက်နှာကိုတိတ်တိတ်ညံ့ညက်ကလေးဖြစ်အောင်ထပ်ပြီးတော့ဒီ two way လေးကိုသုံးပြီးတော့လိမ့်မှာဖြစ်ပါတယ်။ two way လိမ့်တဲ့အခါမှာလည်းအများကြီးယူကြမလို့ပဲနဲ့အသားလေးနည်းနည်းလေးပဲယူပြီးတော့မျက်နှာကိုအသားလေးပုတ်ပေးရမှာဖြစ်ပါတယ်။လောင်းနေတယ်မဲ့မျက်နှာမှာရှိတဲ့အမာရွတ်တဲ့အမဲဇက်တွေဖုံးအုပ်သွားမှာဖြစ်ပါတယ်။ခုဇင်ကမြခုံမွေးဆွဲမှာဖြစ်ပါတယ်။ဒီတိုရူရဲ့မြခုံမွေးဆွဲရံလေးတွေမှာအယောက်နှမျိုးလာပါတယ်။အမဲရဲ့အညူရဲ့ဇင်ခုပပပပမိတ်ကပ်ပုံစံလေးလေးမှာဖြစ်တဲ့ကြောင့်မလို့တင်းတင်းမဖြစ်နေပဲနဲ့ natural look လေးဖြစ်အောင်အညူလေးကိုသုံးပြီးတော့ဆွဲမှာဖြစ်ပါတယ်။ brush လေးပါတဲ့ကြောင့်မလို့မြခုံမွေးအရှိနာလေးတွေကိုပပွားလေးဖြစ်စေပြီးတော့သူ့လမ်းကြောင်းလေးအတိုင်းဆွဲပြီးတော့မြခုံမွေးဆွဲရံလေးနဲ့အသားလေးလိုက်ဆွဲပေးရုံပါပဲ။ပြင်လာတဲ့မိတ်ကပ်လွတ်လေးကိုပို့ပြီးတော့ပြည့်စုံသွားစေတာကတော့ဒီ Doro White ရဲ့ Foundation BB Cream လေးကြောင့်ပါဒီ Doro White Foundation BB Cream လေးကိုနှစ်မျိုးထုတ်ထားပါတယ်ဒါလေးကတော့ 18g ပါဒါကတော့ 35g ပါဒီ 18g လေးကတော့ဘယ်သွားသွားသဲဆောင်လို့ရတဲ့အရွယ်အစားဖြစ်တဲ့ကြောင့်လို့စဉ်းအထည်မှာအမြဲတမ်းသဲသွားဖြစ်ပါတယ်အားလုံးပဲဒီနေ့တော့ဒီလောက်ပါပဲเนาะနောက်တစ်ပတ်မှလည်း Doro White ရဲ့ဘလို့ပစ္စည်းလေးတွေတုံးပြီးတော့စဉ်းကပြင်ပြသွားမယ်ဆိုတာကိုကြည့်ပေးကြပါအောင်เนาะအားလုံးပဲတားလှပိုင်နေလေးဖြစ်ပါစေရှင် Doro